ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များကအကြမ်းဖက်ဗမာစစ်ကောင်စီတပ်များအားတိုက်ခိုက်ရှင်းလင်းနေသည့်တိုက်ပွဲများအနေဖြင့်ယနေ့ကြာအင်းစိတ်ကြီးကြိုက်မယောမြောင်းဝရီဝေါ်လီတင်ငန်းညီနောင်ကော့ကရိတ်တန်တောင်မြို့နှင့်ဖာပုံမြို့ဘက်တွင်တိုက်ပွဲများဆက်လက်ဖြစ်ပွားနေကြောင်းစစ်မြေပြင်သတင်းရင်းမြစ်များပြောဆိုချက်အရသိရသည်ကရင်ပြည်နယ်အတွင်းရှိအကြမ်းဖက်ဗမာစစ်ကောင်စီဝန်ထမ်းများခရီးသွားလာရာတွင်ဖမ်းဆီးမခံရရေးအတွက်မှတ်ပုံတင်အချက်လက်နေရာတွင်တာမန်ရက်သားမှတ်ပုံတင်အစ်ပြောင်းလဲပြုလုပ်မှုများလှုပ်ဆောင်နေကြောင်းနှိစက်သူများကပြောသည်လက်တလောကရင်ပြည်နယ်အတွင်းတွင်ဖားအန်လှိုင်းပွဲမြို့နယ်နှစ်ခုသာအကြမ်းဖက်ဗမာစစ်ကောင်စီထိန်းချုပ်မှုရှိနေသည့်အတွက်ကြံမြို့နယ်၅ခုကစစ်ကောင်စီလက်အောက်ခံဝန်ထမ်းများအရက်သားအတွင်ဖြင့်အလုလုကင်နေကြရပြီးဌာနဆိုင်ရာအရာရှိအများစုမှပြည်နယ်မြို့ဖားအန်ရှိပြည်နယ်ရုံးဌာနများတွင်သာတွဲဘက်တာဝန်အဖြစ်လာရောက်တာဝန်ထမ်းဆောင်နေကြရကြောင်းသိရှိရသည်အကြမ်းဖက်ဗမာစစ်ကောင်စီဌာနဆိုင်ရာအောက်ခြေဝန်ထမ်းမိသားစုဝင်တဦးကအကြမ်းဖက်ဗမာစစ်အုပ်ချုပ်ရေးအောက်ကဌာနဆိုင်ရာတွေကရုံးတို့လိုင်းခန်းတို့မနေရဲကြဘူးစစ်တပ်လုံခြုံရေးရှိတဲ့စခန်းမှာနေပြီးနေမြေတွေကသတင်းပေးနဲ့ချိတ်ဆက်ပြီးအလုလုနေရတယ်တချို့ကြတော့လဲရက်ွက်ထဲအိမ်ငါနေပြီးအဲဒီကနေအလုလုသတင်းပို့တာမျိုးလောက်ပဲရှိတယ်အရာရှိတို့ဆိုရင်ဖားအံပြီနဲ့ရုံးနဲ့တွဲပတ်သွားပြီးရုံးတက်နေကြတယ်တာဝန်ကျနေတဲ့မြို့နေရာမှာမရှိကြဘူးဟုပြောသည်ပြည်내အတွင်းဝန်ထမ်းများခီးသွွာလာရာတွင်အကြမ်းဖက်ဗမာစစ်အာဏာရှင်စံကျင့်တော်လှန်သည့်အဖွဲ့များမှတ်ပုံတင်စစ်ဆေးပါကဖမ်းဆီးမခံရရေးအတွက်မူလမှတ်ပုံတင်အချက်လက်နေရာတွင်ဖြည့်သွင်းထားသည့်ဝန်ထမ်းရာထူးတာဝန်အဆင့်များကိုအရက်သားကြပန်းအလုပ်သမားအဖြစ်အချက်လက်ပြောင်းပြီးအသစ်လုပ်ပေးနေသည်ဟုလူဝင်မှုကြီးကြပ်ရေးဌာနဝန်ထမ်းနှင့်နှီးဆက်သည့်သတင်းရင်းမြစ်ကပြောသည်အလုတ်ကင်နေရာမှာအရင်ကလိုဝန်ထမ်းမဟုတ်တော့ဘဲအခုအရက်သားကြပန်းလုတ်သားမိကိုအဲ့လိုဟာတွေပြောင်းခဲ့ပြီးမှတ်ပုံတင်အစ်စ်လုတ်ကြတာလမ်းမှာပြည်သူကာကွယ်ရေးတပ်တို့ကရင်အဖွဲ့တို့သူတို့အဖမ်းမခံရအောင်မှတ်ပုံတင်ပြောင်းလုတ်တာတွေနေတိုင်းလုတ်ပေးနေရတယ်ခုဖားအံမြို့နယ်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူအင်အားဦးစီးဌာနဝန်ထမ်းနှင့်နှီးဆက်သည့်သတင်းရင်းမြစ်ကပြောသည်ပကူတိုင်းရေတာရှည်မြို့နယ်နေပြည်တော်စစ်ရေးပြအခမ်းအနားမှာပြန်လာသည့်အကြမ်းဖက်ဗမာစစ်ကား3စီးကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာလေတက်မှဒုဗိုလ်မှူးကြီးအပါအဝင်9ဦးသေဆုံးခဲ့ကြောင်းဒေါမင်းသားညီနောင်စစ်ကြောင်းမှတာဝန်ရှိသူတဦးကပြောသည်ယမန်နေ့ညတွင်နေပြည်တော်၌ကျင်းပသောတက်မတော်နေ့စစ်ရေးပြအခမ်းအနားမှာတောင်ငူအခြေဆိုင်ခလာရ26တပ်ရင်းကိုရန်ကုန်မန္တလေးလမ်းဟောင်းအတိုင်းပြန်လာသည့်အကြမ်းဖက်ဗမာစစ်ကား3စီးကိုရေတာရှည်မြို့မြောက်ဖက်မြို့အဝင်ဘာဝရီလေယာရုံးခွဲအနီးအရောက်တွင်မိုင်းဆွဲတိုက်ခဲ့ရာတိုက်လေရင်မောင်းဒုဗိုလ်မှူးကြီးတဦးအပါအဝင်9ဦးသေဆုံးခဲ့ကြောင်းသိရသည်ထို့သို့မိုင်းဆွဲတိုက်ခိုက်ခံရမှုကြောင့်ကားတစ်စီးပျက်စီးပြီးကားပေါ်ပါဒုဗိုလ်မှူးကြီးတဦးနှင့်အကြမ်းဖက်ဗမာစစ်သား၄ဦးသေဆုံးခဲ့ကြောင်းသေဆုံးသွားသောစစ်သားအလောင်းများကိုညာရင်းချင်းနေပြည်တော်တကူတဲဆောင်သွားကြောင်းသိရသည်။သတင်းရလို့ကြိုးဆောင်ပြီးတိုက်ခိုက်ခဲ့တာပါဒုဗိုလ်မှူးကြီးအပါအဝင်9ဦးသေတာအဲ့ဒါကြောင့်အကြမ်းဖက်ဗမာစစ်သားတွေအများကြီးကင်းချပြီးတော့နေပြည်တော်ကိုညာရင်းချင်းအလောင်းတွေတဲသွားတာကျွန်တော်တို့တပ်ဖွဲ့ဝင်တွေဒီမနက်ပဲဘေးကင်းကင်းနဲ့နေရာတကျပြန်ရောက်ပြီးဒေါမင်းသားညီနောင်စစ်ကြောင်းမှတာဝန်ရှိသူတဦးကပြောသည်တန်တော်မြောက်ပိုင်းအထူးဒေသတက်ခွဲလေးဒေါမင်းသားညီနောင်စစ်ကြောင်းမှတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းမိဘပြည်သူများအနေဖြင့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များရင်များအနီးကပ်လိုက်ခြင်းရှင်တွဲလိုက်ပါခြင်းမပြုလုပ်ကြရန်တတိပေးထုတ်ပြန်ထားသည်အကြမ်းဖက်ဗမာစစ်ကောင်စီကပြည်သူလူထုကိုရဲရဲဆက်ဆက်ပစ်မှတ်ထားပြီးတိုက်ခိုက်ခြင်းအားဖြင့်ပြည်သူတွေကမွန်တော်လန်ရေးအဖွဲ့အစည်းတွေကိုဒုက္ခအကြီးအကျယ်ရောက်သွားအောင်လုပ်တာပေါ့ဒီလိုလုပ်ရက်တွေကပိုပြီးတော့တော်လန်ရေးကြီးထွားလာဖို့ပဲရှိတယ်ဟုနိုင်မွန်ဆိုင်ကပြောသည်အကြမ်းဖက်ဗမာစစ်ကောင်စီကပြည်သူလူထုကိုပစ်မှတ်ထားကျူးလွန်သောစစ်ရာဇဝတ်မှုများကြောင့်တော်လန်ရေးအရှိန်ဟုန်ရက်တက်မသွားနိုင်ကြောင်းအကြမ်းဖက်ဗမာစစ်ကောင်စီကိုစန့်ကျင်သောမွန်ပြည်နယ်အခြေစိုက်တော်လန်ရေးအင်အားသူများကထုတ်ပြန်ပြောဆိုသည်ထို့အပြင်1948ခုနှစ်မွန်ကရင်တော်လှန်ရေးကာလအတွင်းကလည်း
อาจารย์พ่อพม่าเสกังสีก็มองลุงยูมีนิทานยาเจียวมีอาไม่ชอบเพื่อสิจิพีพี่ดูตอนนี้ยังแต่งตัวยังจูบันเคดลูลาดูลอยมีอากาอาจารย์พ่อพม่าเสกังสีก็ตอนนั้นได้ขึ้นในตัวเอียสุมีอาจ้าสุสีนิยมมุ่งเนี่ยพี่ดูลูดูอีปั้นโบกุญมุกุยาสีลานันจังก็เป็นว่าเยสขันได้ไปเรียนผู้บังป่าวงเกดีมุ่งพี่พัดเรื่องงานเลยได้ไปยามมาสายสวัสดีตาสี ก็เป็นก็บอกก็ใจซาโตเจียวมีอาอาจารย์พ่อพม่าเสกังสีก็ยี่จังลีจังต้องพิจารณาได้ใครมูจังลูรู้แต่โอเอียมีที่ใครเนี่ยนายาดีอ่ะปอเอโนอันนี้เพี้ยเลยอาจารย์พ่อพม่าเสกังสีก็สงสัยได้ไปเวียนตัวมีเพี้ยจังทุกอย่างทัดดีปีเกดียันนี่ก็มุ่งยี่เนี่ยใจไม่ยอมอยู่เนี่ยธรรมดาเจียวดูใจมีเอ็ดเวนสีอาจารย์พ่อพม่าเสกเต็มมามาแล้วเนี่ยจีนยาเพี้ยพิจารณาได้ใครโตจัง ในยังต้องอยากวันเจมีหลังปีจากเกียรติพิสูจน์บ่มุ่งพิจารณาเจ้าพ่อพม่าเสียอาณาเชนได้เพียรเพื่อนเนี่ยมุ่งพิจารณาการสิรูกะแม้ล่าเนี่ยเสียชีวิตในเรื่องทุกอย่างเดียวสุดท้ายเพียรดีมโนแล้วยึดแต่เมียเนี่ยมหาเมียอาสุเมียผู้บังยุ่ยก็เกรงอยู่เนี่ยก็เป็นเจ้าอาเยสขันกูได้ใครติดไปแค่ดีเนี่ยปัตตาอยู่ตอนนี้เพื่อนเมียพิจารณาดูอากูนี่ไม่อยากเสียเช่นชาวได้ใครปีจากเกียรติทุกเกิดดูดอเสียอาสุเวมุกูอาจารย์พ่อพม่าเสียกังสีกะจูหลง
နိုင်မွန်ဆိုင်ကယခုလိုပြောသည်။ ချွေကုတ်ကိုမာလူတွေရောတရုတ်တွေအများကြီးပြန်ဖြစ်နေပြီးနောက်ကင်ကလူတွေလည်းဒီမှာအလုပ်လာလုပ်ကြတယ်။စောင့်နေတဲ့တိုက်တွေကပိတ်ထားတဲ့အွန်လိုင်းကုမ္ပဏီလုပ်ငန်းတွေပြန်ဖွင့်ကုန်ပြီးတရုတ်တွေလည်းပြန်လာကြတယ်။အခုရက်ပိုင်းမှာပုံများလာတာမီးလဲမှန်နေပြီးမီးကဝမ်းခပက်ကနေယူထားတယ်ကြားတယ်။ငါးလပိုင်းလောက်ကြရင်အကုန်မီးပြန်ရမယ်တဲ့အခုတောင်တရုတ်စိုက်ပျက်ရောဈေးရောမီးပြန်ရနေပြီး အွန်လိုင်းကြားဖြင့်လုပ်ငန်းများစုရန်နာထားသည့်ကရင်ပြည်နယ်မြောက်ရီမြို့တောင်ဘက်ကီလို20မီတာအကွာဝေးရှိရွှေကုတ်ကိုမြို့တွင်ယခုတလောကြားဖြင့်လုပ်ငန်းတချို့ပြန်လည်ပတ်မှုရှိလာပြီးထွက်သွားသည့်တရုတ်အလုပ်သမားများလည်းပြန်လည်ဝင်ရောက်လာကြောင်းရွှေကုတ်ကိုမြို့ခံများကပြောသည်။ပြီးခဲ့သည့်နေ့မှစပြီးထိုင်းမြန်မာနယ်စပ်တစ်လျှောက်ရှိ ဒေတာရင်းအလုပ်ကင်ရှားပါမှုများရှိလာပြီးလုပ်ငန်းတချို့လည်းရပ်တန့်နေခဲ့ရသည်။ပြီးခဲ့သည့်2023ခုနှစ်တွင်ရွှေကုတ်ကိုဒေတာကိုထိုင်းနိုင်ငံဘက်မှတရားစစ်မီအင်တာနက်လိုင်းဖြတ်တောက်ခဲ့ပြီးတရုတ်အွန်လိုင်းလူလိန်ကုမ္ပဏီပိုင်ရှင်တချို့ဖမ်းဆီးခံရပြီးနောက်ယခုမျိုးရင်းတို့တရုတ်လူမျိုးအလုပ်သမားများပြန်လည်ဝင်ရောက်လာပြီးပိတ်ထားသည့်အွန်လိုင်းလူလိန်ကုမ္ပဏီလုပ်ငန်းတချို့လည်းဖွင
ngang uzi du deo nangan da miya ga, hino yi lo da ma miya ne du, miyo dien ne, miyao ri miyo ba du lo piang shui lo gan ke di di. To a du, la shi shui go go miyo rin, da jang ga la a duet, manna miya sao lo ne bi, gan na rin yi gaza di niya miya, piu lo doa mi pi chang, di da kan miya tan ma, di ya di.